အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ကျွန်မတင်ဆက်ပေးသွားမယ့်သတင်းကတော့အမေရိကန်ကထိုင်ဝမ်ကိုစစ်ရေးအကူအညီပေးခြင်းကတရုတ်၏လက်ဦးတိုက်ခိုက်မှုကိုဖြစ်စေနိုင်ဆိုတဲ့သတင်းပဲဖြစ်ပါတယ်ထိုင်ဝမ်သမ္မတဆိုင်အင်ဝမ်ဒီ2024ခုနှစ်မှာစ၍စစ်မှုမထမ်းမနေရတည်တန်းကို၄လမှ၁နှစ်အထိတိုးမြှင့်ဆုံးဖြတ်ခဲ့ခြင်းသည်ထိုင်ဝမ်အပေါ်တရုတ်၏စစ်ရေးဖိအားမှုအများကြောင့်ဖြစ်သည်ဒီခုအခါအမေရိကန်သည်ထိုင်ဝမ်ပြည်သူများအတွက်စစ်ရေးလက်ချက်မှုများပြုလုပ်ပေးခြင်းဖြင့်အရေးပေါ်အခြေအနေတွင်ကူညီပေးလာကြောင်းဒဟွန်ကွန်ပို့စ်ကပေါ်ပြခဲ့သည်ထိုင်ဝမ်ဟာအင်အားလျှော့ချမှုမစခင်2008ခုနှစ်ကအနေအထားစီပြန်သွားနေတာပါဟုထိုင်ဝမ်အခြေစိုက်အရက်ဘက်အဖွဲ့စီ Fish Leo ၏သုတေသနအဖွဲ့ Debating လမ်းမှာစစ်သားနှင့်စေဘာရေးရာအတိုင်းပင်ခံပုဂ္ဂိုလ်ကပြောကြားခဲ့သည်ဤစနစ်ကိုပြန်လည်အသက်သွင်းဖို့အတွက်သမရကိုယုံကြည်ရမှာဖြစ်ပေမယ့်အဟံတရဲ့အဓိကအချက်ဖြစ်တဲ့စစ်အင်အားပြဒနာကိုတော့သူတို့မဖြေရှင်းနိုင်ဘူး Fish Leo အဖွဲ့ကပြောသည်စစ်မှုထမ်းခြင်းဆိုင်ရာသူ့ပြင်ပြောင်းလဲမှုသည်စစ်အင်အားတွင်ရေရှည်လိုအပ်ချက်ကိုဖြည့်ဆည်းရအရေးပေါ်အစီအမံချက်ထက်တစ်ခုထက်မပိုကြောင်းစစ်ရေးလေ့လာသုံးသပ်သူများကပြောကြားခဲ့သည်စစ်ရေးလေ့ကျင့်မှုအစီအစဉ်ရထိုင်ဝမ်ပြည်သူများသည်အပြင်းထန်လေ့ကျင့်မှုများတနက်ပြစ်လေ့ကျင့်မှုများနဲ့အမေရိကန်အဖွဲ့များအသုံးပြုသောတိုက်ခိုက်ရေးလမ်းညွှန်မှုများကိုသင်ယူရမည်ဖြစ်သည်သူ့ပြင်စင်ကလီယင်ပြစ်ဒုံးကျည်များနဲ့တင်ကားဖြင့်ဒုံးကြီးများအပါအဝင်လက်နက်ကြီးများအသုံးချမှုကိုလည်းလေ့ကျင့်ရမည်ဖြစ်သည်စစ်မှုထမ်းများကိုအဓိကကျသောအခြေခံအဆောက်အဦများအားစောင့်ကြည့်ရန်တာဝန်ပေးကတရုတ်ကျူးကျော်လာပါကပုံမှန်တပ်ဖွဲ့များတိုက်ခိုက်မှုအားကောင်းစေရန်အကူအညီပေးနိုင်မည်ဖြစ်သည်ရင်းတင်တန်းဒီတိုးချဲ့လေ့ကျင့်မှုတစ်ခုဖြစ်တော်လေ2020ခုနှစ်နဲ့နောက်ပိုင်းတွင်လက်ရှိကျွမ်းကျင်စစ်အင်အား36,500အပြင်နှစ်စဉ်လူငယ်6,000မှ9,000ထပ်တိုးလာမည်ဖြစ်သည်ထိုင်ဝမ်၏လုံဆောင်ချက်များကြောင့်စစ်အင်အားအရေအတွက်တိုးလာနိုင်တော်လဲလက်ရှိတရုတ်နိုင်ငံလက်ဦးရယူကတိုက်ခိုက်နိုင်ခြင်းများကြောင့်ကျွမ်းကျင်သူများယုံကြည်ထားကြသည်ပြိုင်ဘက်များကစစ်ရေးအားတာမှုရလိမ့်မည်ဟုဆိုရင်လာပါကကျူးကျော်သူများသည်တခါတရံကြိုတင်လက်ဦးမှုရယူကစတင်တိုက်ခိုက်နိုင်ကြောင်းအမေရိကန်နိုင်ငံနှစ်ထောင်နိုင်ငံလုံခြုံရေးအကြံပေးဟောင်းမစ်သရူပေါ်တင်ကပြောသည်ဒီမှာတင်ဆက်ပေးသောသတင်းကတော့ဒီလောက်ပါပဲရှင်